काय कं अभ्य पानाटी पाटा तुम्या तटी को तीरे सरो काय कं अभ्य आधना डाना ध्रुवा बेसी ओ सारे खो यू निरे सोएं ले काय कं अभ्य कामे तुम सा सारा ध्रुवा तमिया रे गो ब्यमा निरे सोएं ले काय कं अभ्य अरे काय कं अभ्य सि निरे सोएं ती पोको हा काय कं अभ्य ती चूलो नीलो डुले माला लुमाइला मिमी कोगो एरी पोगो का मिमी कोगो संशोधे सोये ने कुना डूब्यो पियासी अट्टे मिमी कोगो संशोधे लो कोरे वजीगन अभी गाले में मुदा वादा महुदारी पियो महमनारी पियो पितुना वासा कोंडाई दारी पियो रे प्रुदा वासा जन्यन ठननी पियो रे तंपा पलापा अचो मेशी पेम्पशने सगारी पियो रे सुरो बुदा वारा महो मन ब्योयिन वजीगन अभी पो पीदुना वासा कौटाई दारी ब्योयिन ले वजीगन अभी पिटे फरुदा वासा चन्यन ठना नी ब्योयिन ले वजीगन अभी पिटे तंफा बलापा अटेवे मेरे सगारी अचो मचीरे सगारी ब्योयिन ले वजीगन अभी पिटे ऐरी वजीगन अभी शिनीरे पोकुदीरे लुले माला लुमाइला मनोगन अभी सिंह ले लुले माला लुमाइला ताव जाया ठेठिया ओ अभी सिरे ठेठीरे ने पी सौ निरे स्लो सिंह अयु मारे पो अयु मा निरे पो गोरी भया मयों दया मयों दंगा मयों गंगा ये अचोगो मयों मुसुए मने अयुला मारे अयुला मारे अयुले सि निरे कायगन अभी ले सि वजीगन अभी ले सि मनोगन अभी ले सि रे रे अयुरे ले मा निरे सोई अरे पोगो हा लुले माला लुमाई अरे लुमाई दी मिमी कोगो संशोधे सोई ने पियासी डूब्यो पियासी अट्टे मिमी कोगो संशोधे लो कोरे अरे लो अभी सि निरे मिमी कोगो संशोधे सोई पियासी अट्टे मिमी कोगो संशोधा ए अरे लो कायगन वजीगन मनोगन अभी दीप सि निरे सोगरे का दीपो को हा रे नैबन याव जाऊं ला अबे याव जाऊं ला अबे याव जाऊं कोगो संशोधे तरोगों में आई ऐ ठेबे याव दरा नो अबे याव में खाना को ये को संशोध निरे अबे याव में भोवा ये को संशोध निरे लो खोरे ताजा अदन नाइजो अभी सिरे मिमी कोगो संशोध या में याव कायगन ने अभी दीप अभी आऊं ने मचुजा या माला चुजा मा वजीगन अभी दे मैं आऊ मनोगन अभी दे मैं आऊ ने ठेठी रे ले वे मैसा ठेठी रे मैं आऊ अदा नहीं जो मिमी को चूजा बीरो ने मे सोये टिकने ढीलो सोने लाया बीरो सगा दी पी से मसगा दी पी से रे अलों एम मैडम हाँ वन तासिया कौन ने ऐरा पिन्या शी द्रो कौन लो खोरे काये गने ले वे अभी के आऊ नीरे वजी गन ले वे अभी के आऊ नीरे मनोगन ले वे अभी के आऊ नीरे मैसा डेटी ले मैं भी आऊ नीरे सोये लुमाइला लुले माला ऐरी ऐरी लुले माधी मिमी कोगो संशो में सोये नो सोजो का मटूप शो अ मैं भी सी अदे संशो दें संशो ठाइडे मिमी कोगो संशो डे लो कोरे ये ऐरी रो मिमी रो या सी ठारे पोले मारो भी कं मा तौद मा कं लु प्यो यें काये कं ये वजी कं ये मनो कं ये नौठा टकु ठ ठे ठारा स्रोग निबा फि लु मैसा दैति नो एरी दैति लेबा ठे ठारे कं मा तौद सोरो प्यो जिना ग कं जाऊ मे एरी कं जाऊ सोरो वजिन ने दगवा दया रवे लु ग कं गाउ जिने सो यें अटत नाइ सो को ये काये कं को ये वजी कं को ये मनो कं को वे ब्यान पी रो जी या मे कोये काये गंगा अभी किन निरे सोये काये गंगाओं में बो काये गंगाओं ये भागाऊना गंगाऊना कोये वजी गंगा अभी मैं निरे अभी किन निरे सोलो सीन वजी गंगाओं ये ले भागाऊना गंगाऊना वे को मनो गंगा गाऊं ये ले गंगाऊना वे को काये गंगा सोने ये गंसोरा को वजी गंगा सोये ले गंसोरा को मनो गंगा सोने ये ले कंसोरा ऐसे भैया डबेरो रो डबेरो मारो हाँ कंसोलाई डा भैया सोये कुआ का ये गानी वजी गानी मरो गानी सोगे लो तेरे चो जरो कंगाऊ लाई जा रा कुंजी मेलू संशो मेलू
အဲ့တော့ပူဇော်မဲ့လူပတ်သားမဲ့လူအဆန်းစားအယားယားနဲ့ပြည့်စုံတာသူတို့ခံကောင်းလိုက်ကြတာဆိုတော့ကာယခံဤဝစီခံဤမနောခံဤကောင်းခဲ့ကြလို့ဤအဲ့ဒီတော့လောကကြီးမှာခံကောင်းရင်လေဆိုရင်ကာယခံဝစီခံမနောခံကိုပဲကောင်းအောင်မကြိုးစားရမှာလားကြိုးစားမှာကြိုးစားပါဗျာထမကြီးချောင်းစီမောင်းတီးပြီးတော့သာသနာပြုကုသိုလ်တွေလှုပ်တီးဖြစ်စီမလှုပ်တီးဖြစ်စီတဲ့ကာယခံကောင်းရင်ခံကောင်းတယ်ဝစီကံကောင်းရင်လေကံကောင်းတယ်မနောကံကောင်းရင်လေကံကောင်းတယ်ကာယကံဆိုးရင်တော့ဗေဒင်မေးမနေနဲ့ကံဆိုးပြီးဝစီကံဆိုးရင်လေကံဆိုးပြီးမနောကံဆိုးရင်လေကံဆိုးပြီးအေးအဲ့ဒီတော့လောကကြီးမှာမျက်နာမလိုက်တဲ့မင်းနှမင်းပဲရှိတာနော်ဒီမင်းနဲ့ဗာမင်းကံမင်းနော်မျက်နာမလိုက်တဲ့မင်းနှမင်းပဲရှိတာဒီမင်းရဲ့ကံမင်းရဲ့တေမင်းကလည်းပဲအေးဒီဆရာတော်ကတော့သာသနာပြုနေတာမလုပ်ပါနဲ့ဟာမသေးပါစေနဲ့ဟာလုပ်လို့ရရဲ့လားမရပါဘူးဗျာဘလောက်သာသနာပြုပြုတေမင်းကခေါ်မှာပဲဒီတကာဒကမကသာသနာတရားသိကောင်းတာသာသနာပြုကုသိုလ်တွေဆောင်ရွက်နေတာဒီတကာဒကမတွေကိုတေမင်းကမခေါ်ပါနဲ့လို့ပြောလို့ရရဲ့လားမရပါဘူးဗျာဘလောက်ကောင်းကောင်းမကောင်းကောင်းတေမင်းကတော့ခေါ်မှာပဲ ကံမင်းကလည်းပဲမျက်နှာမလိုက်ဘူးကောင်းတာလှုပ်ထားရင်တော့ဤကံမုတ်ချာကောင်းကျိုးပေးမှာမကောင်းတာလှုပ်ထားတဲ့ပုဂ္ဂိုလ်ကိုလည်းပဲကံမင်းကမျက်နှာမလိုက်ဘူးမကောင်းကျိုးပေးမှာပဲသူကသာသနာပြုပုဂ္ဂိုလ်ကြီးကွာမကောင်းတာတွေလှုပ်ရင်သူ့ခွင့်လွတ်လိုက်ပါလို့ကံမင်းကခွင့်လွတ်မလားခွင့်လွတ်ပါဘူးဗျာဘလောက်သာသနာပြုပြုမကောင်းတာလှုပ်ရင်တော့မကောင်းကျိုးရမှာပဲကောင်းတာလှုပ်မှာကောင်းကျိုးရမှ
လောကကြီးမှာမျက်နာမလိုက်တာကံမင်းရဲ့သေမင်းရဲ့အေးအဲ့ဒီတော့ဒါကြောင့်ဒုရဂရကမပေါင်းတော်ကောင်းတို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကကမ္မတုတ်တန်ဒေသနာမှာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူလိုက်တာလေးကိုကြည်ရင်တဲ့အပြစ်ရှိတဲ့ကာယကံအပြစ်ရှိတဲ့ဝစီကံအပြစ်ရှိတဲ့မနောကံဒီနဲ့ကျင့်တတ်နေတဲ့ပုဂ္ဂိုလ်ကိုစောင့်ရှောက်ရင်တူးဖြူဖြစ်စီအပ်တဲ့ပုဂ္ဂိုလ်ကိုစောင့်ရှောက်နေတာနဲ့အတူတူပဲအပြစ်ဒီဘလဘဝရှိနေတဲ့ဒီခန္ဓာကိုယ်ကြီးကိုကြွေးမွေးပြုစုစောင့်ရှောက်နေတာဒီတူးဖြူဖြစ်စီအပ်တဲ့ပုဂ္ဂိုလ်ကိုစောင့်ရှောက်နေတာနဲ့အတူတူပဲဒါကြောင့်မိမိဘဝတူးဖြူဖြစ်စီအပ်တဲ့မိမိဘဝကြီးကိုစောင့်ရှောက်ရမကြအောင်အတတ်နိုင်ဆုံးတော့ကာယကံနဲ့လည်းအပြစ်မဖြစ်အောင်ကြိုးစားရမယ်ဝစီကံနဲ့လည်းအပြစ်မဖြစ်အောင်ကြိုးစားရမယ်မနောကံနေနဲ့လည်းပဲအပြစ်မဖြစ်အောင်ကြိုးစားရမယ်ဒါဆိုရင်စောင့်ရှောက်တင့်တဲ့မိမိကိုယ်ကိုစောင့်ရှောက်တယ်လို့ခေါ်တယ်။ဒီကနေ့အမွေးနေ့ရှင်ဖြစ်တဲ့အလှူဒါယိကမ္မမဆင်းမြင်မောနဲ့မိသားစုပေါင်းတော်ကောင်းတွေကအလှူဒါယိကမ္မမဆင်းမြင်မောရဲ့မွေးနေ့ကိုအကြောင်းပြုပြီးတော့အာယုံစွန်းဒီနေစွန်းဒီဆေးပရိသဘင်းတွေအတွေ့ရည်မှန်းပြီးတော့မိမိတို့တဆွမ်းသမျှကုသိုလ်ကောင်းမှုတွေပြုလုပ်တယ်အဲ့ဒီလိုကုသိုလ်ကောင်းမှုတွေပြုလုပ်နေတဲ့ဆိုကြဲကမိမိတို့မှာအပြစ်တွေကကာယကံဝစီကံမနောကံအပြစ်တွေအခုလောလောဆယ်မှာမိမိတို့အပြစ်တွေမစင်ကြဲဘူးလားစင်ကြဲပါတယ်ခင်ဗျာအေးအတတ်နိုင်ဆုံးမိမိတို့ကအခုချိန်ခါမှာစင်ကြဲသလိုအချိန်တိုင်းအချိန်တိုင်းအတတ်နိုင်ဆုံးတဏှာကြီးပထမအိုးဆုံးတဏှာကြီးလောက်စင်ကြဲအောင်ကြိုးစားအဲ့ဒီကနေပြီးတော့တရေလုံးလုံးစင်ကြဲအောင်ကြိုးစားတလစင်ကြဲအောင်ကြိုးစားတဖြည်းဖြည်းတဖြည်းဖြည်းနဲ့အချင်းအကန့်တန့်လေးနဲ့ကာယကံဝစီကံမနောကံဤစင်ကြယ်အောင်ကြိုးစားသွားမယ်ဆိုရင်ကာယကံဤဝစီကံဤမနောကံဤကောင်းတော့ကံကောင်းတဲ့ပုဂ္ဂိုလ်ဤမဖြစ်ကြမှာလားဖြစ်ကြမှာလားဖြစ်ပါပါဘုရား။ဤကံကောင်းတဲ့ပုဂ္ဂိုလ်ဤလောကကြီးမှာကံကောင်းတဲ့ပုဂ္ဂိုလ်ဤဟာအစစအရာရာသူများထက်မတားကြတာလားတားကြတာ။တားကြပါဘုရား။ဟာကောင်းငယ်ကြလို့အေကံကောင်းတယ်ဆိုတာဘာတွေကောင်းတာလဲမင်းကာယကံနေဝစီကံနေမနောကံနေကောင်းတာကိုဘာကောင်းတယ်လို့ခေါ်တာကံကောင်းတယ်လို့ခေါ်တာကာယကံနေဝစီကံနေမနောကံနေဆိုရင်တော့ကံဆိုးမှာပဲအေးဒါကြောင့်မိမိဘဝကံကောင်းတဲ့ဘဝရချင်ရင်ကိုယ်ကာယကံကိုယ်ဟာနဲ့ကိုယ်ပြင်ကိုယ်ဝစီကံကိုကိုယ်ဟာနဲ့ကိုယ်ပြင်ကိုယ်မနောကံကိုပြင်လို့အဲ့ဒီကံနေကောင်းရင်တော့ကံကောင်းပြီကိုယ်ကာယကံကိုထံပြန်အမှန်လေရမည်
ကိုယ်ဝစီကံကိုထံပြန်အမှန်လေရမည်ကိုမနောကံကိုထံပြန်အမှန်လေရမည်ကိုကာယကံအတိုင်းအကျိုးပေးရတော့လာမှာပဲကိုယ်ဝစီကံအတိုင်းကိုမနောကံအတိုင်းအကျိုးပေးကြတော့လာမှာဒါကြောင့်မိမိဘဝကောင်းစားခြင်းရင်ကာယကံဝစီကံမနောကံကိုပြင်ကာယကံဝစီကံမနောကံကောင်းတာနဲ့ကံကောင်းပြီဒီလိုမှတ်ရမယ်နော်အဲဒီလိုကံကောင်းရင်တော့အကျိုးပေးတွေလေ ကောင်းပြီတဲ့ကံမင်းကမျက်နှာလိုက်ရလားဆရာတော်ကြီးဆိုပြီးတော့ကံကခွန့်လွတ်ပါမလားခွန့်လွတ်ပါဘူးဗျာအဲသာသနာပြုနေတဲ့တခါတကမာတွေဆိုရင်ကိုကံကခွန့်လွတ်မလားခွန့်လွတ်ပါဘူးဗျာဆရာတော်ကြီးပဲလှုပ်လှုပ်ရှင်ဘုရင်ကြီးပဲလှုပ်လို့ကောင်းတာလုံးမှာကောင်းကျိုးရမှာမကောင်းတာလုံးရင်တော့မကောင်းကျိုးရမှာတဲ့ကံမင်းကမျက်နှာမလိုက်ဘူးတဲ့မကောင်းတာလုံးတဲ့ပုဂ္ဂိုလ်အတွက်တော့မကောင်းကျိုးက
ဟုတ်အေးအဲ့တော့မိမိပြုထားတဲ့အတိုင်းနဲ့မိမိပြန်ပြီးတော့အကျိုးတရားတွေရမှာဖြစ်သည့်အတွက်ကြောင့်အခုလိုဌာနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတွေပြုတာလည်းပဲအလွန်အမြဲတမ်းမှကောင်းပါတယ်ဒါကံကောင်းရာကံကောင်းကြောင့်မိမိဘဝတဆင့်တဲ့တဆင့်မြင့်တဲ့မြင့်ရာမြင့်ကြောင်းကုသိုလ်ကောင်းမှုတွေပြုလုပ်နေတယ်ဆိုရင်ဟောမှာပါမလားမှန်ပါဗျာ ဒီကုသိုလ်ကောင်းမှုတွေပြုတာမပြုတာထက်ကာယကံဝစီကံမနောကံကိုပဲအမြဲတမ်းစစ်ဆေးသင့်တယ်။ကာယကံဝစီကံမနောကံဒီကောင်းမှသာလျှင်ဒီကုသိုလ်တွေကလည်းပို့ပြီးတော့အကျိုးမပေးမှလားပေးမှလား။ပေးပါပါဗျာ။ကာယကံဝစီကံဒီမနောကံတွေကဆိုးပြီးတော့ဒီကုသိုလ်ကောင်းမှုပြုလုပ်တော့လေအကျိုးပေးကတော်တော်ကောင်းများကြီးပေးသင့်တယ်လို့မပေးတော့ဘူး။ဒါကြောင့်အတတ်နိုင်ဆုံးကတော့ကာယကံဝစီကံမနောကံလို့ခေါ်တဲ့ဒီသီလတရ
အလုရှင်အလုမမိသားစုတွေဟာရှင်ဝဝင်ကျောင်းတိုက်ကြီးကိုငွေနေအတွက်လဲလှူရည်စုကုသိုလ်တွေအတွက်လဲပဲလှူမိမိတို့တတ်ဆွမ်းသမျှလိုအပ်တဲ့ချိန်ကလေးတွေမှာမိသားစုတွေဝိုင်းပြီးတော့ခဏခဏလှူကြတန်းညသာသနာပြုကြရဲဆိုတာမိမိတို့ရရှိထားတဲ့ဘဝကလေးတဆင့်တဲ့တဆင့်မြင့်တဲ့မြင့်ပြီးတော့လူရင်းဆန္ဒတွေတလုံးတဝပြည့်စုံနိုင်ဖို့ရအတွက်ကောင်းမှုကုသိုလ်တွေပြုလုပ်နေကြတာဒါကြောင့်အလုရှင်အလ
अनायोगारी मनम्या किंशिं युए डीडे मगा डसेने डसें म्यंद्रे म्यंतो भादना ब्युकुदुरी संयुए नाइन्या युए लोयें संधा डलों डवा भी सों नाइन्या दी बोगोडु बोगो म्यंम्या भिजा बासेलु सना ब्युए अपमा दीना ममी मलयो मबो मदन थतन तो अपमारा दरिदिया भी तंबा दीठा कुजी को ना भी सों नाइन्या बासी गों दी।